မဟာမိတ်ညီနောင်သုံးဘက်ကစတင်လိုက်တဲ့တဆယ်နှစ်ခွန်စစ်စင်ရာကရင်ပြည်စကိုင်းတိုင်းနဲ့ရခိုင်ပြည်နယ်ဖက်တီမှာကြဲကြဲပြန့်ပြန့်ဖြစ်ပေါ်နေပါတယ်။တနင်္ဂနွေလုံးမှာဖြစ်ပွားနေတဲ့တိုင်းရင်းသားတော်လှန်ရေးအင်အားစုတွေနဲ့စစ်ကောင်စီတပ်တွေရဲ့တိုက်ပွဲတွေကြားတလားတာကာလအခြေအနေတွေကိုစိုးတူအောင်ကတင်ဆက်ပေးသွားမှာပါရှင်။ မြောက်ပိုင်းညောင်မဟာမိတ်သုံးဘက်ကစတင်လိုက်တဲ့တဆယ်နှစ်ခွန်စစ်စင်ရေးဟာအခုဆိုရင်တလားတာနီးပါးအထိရောက်ရှိလာပြီးနိုဝင်ဘာ20ရက်ဆိုရင်ရက်30ကိုပြည့်တော်မှာဖြစ်ပါတယ်။ဒီတလားတာအတွင်းစစ်ရေးအခြေအနေတွေဘယ်လိုရှိနေပါလဲ။ဆစ်ရှောင်းတွေကရောဘယ်လောက်ထိရှိနေပါပြီလဲ။ကျွန်တော်စိုးတူအောင်ကစက်ပြောပြဖို့ရှိနေပါတယ်။ အဓိကအနေနဲ့စကန်သိန်းတိုက်ပွဲတွေပြီးတော့ထိတွေ့တိုက်ပွဲတွေဖြစ်ပြီးမြို့သိန်းတိုက်ပွဲတွေတော့အသိမသိရပါဘူး။ဒါပေမဲ့ဒီလိုမျိုးစစ်စင်ရေးငြိမ်းလာတာဟာစစ်စင်ရေးရပ်ဆိုင်နေတာမဟုတ်ပဲဗျူဟာအရစစ်ကောင်စီဘက်ကအားနဲ့လာမဲ့အချိန်ကိုစောင့်နေကြတာဖြစ်နိုင်တယ်လို့စစ်ရေးအကဲခတ်တွေကသုံးသပ်ကြပါရယ်။လောက်ကင်မျိုးပြီးခဲ့တဲ့ရသရပတ်တွေထဲမှာသတင်းတွေမှာအများဆုံးဖော်ပြက
နိုဝင်ဘာ22ရက်မှာတော့မြို့အဝင်းစေတံဂိတ်ပတ်ဝန်းကျင်မှာပြစ်ခတ်မှုတွေဖြစ်ခဲ့ပါတယ်။နောက်ပြီးတော့ဘဲအဖွဲ့ကပြင်ပမှတ်တည်တဲ့လက်နက်ကြီးနှလုံးလောက်လဲမြို့ရဲကိုကြာရောက်ခဲ့လို့အနည်းဆုံးအရက်အသား10ရောက်နဲ့အထက်တည်ဆုံးခဲ့ရတယ်လို့သိရပါတယ်။ဒါအပြင်လောက်ကမြို့မှာမီးဖြတ်ခံရရတာရဲတပ်ကျော်လာနေပြီးတောက်တုံးရီအခြေခံစားတောက်ကုန်နဲ့စေဝါရီလဲအရေးတကြီးလိုအပ်နေပါ
24 ပြည်ပါစံတိတ်ဆိုရင်ကြက်ဆယ်သိန်းဝန်းကျင်အထိဈေးရှိတယ်လို့ဒေသခံတွေကပြောကြပါတယ်မြို့အဝင်အထွက်ကိုစစ်တပ်ကပိတ်ထားတယ်လို့ကိုကန့်တက်တွေကလည်းမြို့အပြင်ကနေပတ်ဝိုင်းထားပါတယ်မြို့ရဲကနေပဲကိုအစီအစဉ်တွေကိုထွက်ပြေးကြတဲ့သူတွေကနေတိုင်းရှိနေပြီးတော့နေရက်ကိုပြန်ရောက်တဲ့သူတွေရှိတယ်လို့လမ်းမှာအဆက်အသွယ်ပြတ်ပြီးပျောက်သွားတဲ့သူတွေနဲ့တိုက်ပွဲတွေကြားမှာတေဆုံးသူတွေလည်းရှိနေပါတယ်ဆက်လက်ပြီးတော့ရခိုင်ဒေသအစည်းအဝေးအခြေအနေကိုလည်းပြောပြကြပါရစေ။ရခိုင်ဒေသမှာတော့ 2098 ဆက်စင်အရာနိုဝင်ဘာ23ရက်မှစတင်နိုင်ခဲ့ပြီးနိုဝင်ဘာ14ရက်ဆိုလို့ရှိရင်တိုက်ပွဲတွေပြန်ဖြစ်လာတာ12ရက်ရှိပါပြီ။ဆက်စင်ရေးစတင်လိုက်တဲ့နိုဝင်ဘာ23ရက်မှာရသေးတောင်မြို့နယ်ကဒုံပိုက်နေကြဆောင်တက်စကန်နိုဝင်ဘာ14ရက်မှာချင်းခါလီနေကြဆောင်တက်စကန်ပြီးတော့နိုဝင်ဘာ18ရက်နေ့မှာမောင်တော်အခြေဆိုင်ဒုံညိုနေကြဆောင်တက်စကန်နိုဝင်ဘာ18ရက်မှာတော့ခတိလတပ်စခန်းတွေကိုသိမ်းယူခဲ့ပါတယ်။ဒါအပြင်မှာပလောဝဘက်မှာလည်းစစ်ဗျူဟာနှစ်ခုကိုရခိုင်တပ်တော်အေကတိုက်ခိုက်နေပါတယ်။စစ်တပ်ကရခိုင်ပြည်နယ်တဲကစခန်းပေါင်း40ကျော်ကိုဆွန့်လွတ်ခဲ့တာကြောင့်စခန်းပေါင်း44ခုအထိကို12ရက်အတွင်းမှာသိမ်းယူနိုင်ခဲ့ပါတယ်။ဒါအပြင်စစ်တပ်ကလူသားတိုင်းလုပ်ဖို့ဖမ်းထားတဲ့အရက်သား100ကျော်ကိုအေကကယ်ထုတ်နိုင်ခဲ့ပြီးပေါက်တော်မြို့နယ်ထဲမှာတိုက်ပွဲတွေဆက်ဖြစ်နေပါတယ်။စစ်ကောင်စီကရခိုင်ဒေသမှာမြေပြင်ဝေဟင်ပြင်ရေချောင်းကနေလက်နက်ကြီးပစ်ကူတွေပါအသုံးပြုနေတယ်လို့သိရပါတယ်။တိမ်ပိုက်နိုင်တဲ့မြို့ဆက်လက်ပြီးတော့တိမ်ပိုက်ရရှိထားတဲ့မြို့စည်းင်းကိုလည်းပြောပြခြင်းပါတယ်။သတင်းတွေအမျိုးမျိုးထွက်နေပေမဲ့တရားဝင်ကြေညာချက်တွေအရတော့တိမ်ထားနိုင်တဲ့မြို့ကပြီးခဲ့တဲ့အပတ်နဲ့ဆိုင်ရင်ထူးပြီးတော့ထပ်တိုးလာတာမျိုးမရှိသေးပါဘူး။ရှမ်းပြည်နယ်မြောက်ပိုင်းမှာတော့ချင်းရှိဟော်မွန်ဂိုကွမ်းလုံနန်ခမ်းဒီမျိုးတွေကိုမြောက်ပိုင်းမဟာမိတ်တပ်တွေကအလုံးစုံထိန်းချုပ်ထားနိုင်ပြီလို့ဆိုပါတယ်။ဒါပေမဲ့ကျူကုတ်ပန်ဆိုင်တိန်နီဒီမျိုးတွေကိုသိမ့်ပိုက်ထားတယ်ဆိုပေမဲ့လို့အလုံးစုံထိန်းချုပ်ထားတာမဟုတ်ပဲတိုက်ပွဲတွေဆက်ရှိနေတယ်လို့ MNDAA တာဝန်ရှိသူက DVB ကိုပြောပါတယ်။ဆက်လက်ပြီးစကိုင်းတိုင်းဘက်မှာတော့ calling ခံပတ်ချင်းပြည်နယ်မှာ recorder ကရင်နီမှာမဲဆက်မျိုးတွေကိုလည်းတော်လန်ဤတက်တွေကထိန်းချုပ်ထားပါတယ်။ရန်ကုန်နဲ့ထိကြိုက်မြို့တွေမှာလည်းတိုက်ပွဲတွေပြင်းထန်နေတယ်လို့ကာကွယ်ရေးတပ်ဖွဲ့ကပြောထားပါဗျာ။ပြီးတော့တင်စီရမိတဲ့စစ်စခန်းနဲ့ပစ္စည်းတွေအကြောင်းကိုလည်းတင်ဆက်ပေးပါမယ်။တင်စီရမိတဲ့စခန်းဘောင်းကတော့မြောက်ပိုင်းမဟာမိတ်တွေဦးဆောင်တဲ့2098စစ်စင်ရေးအတွင်စစ်စခန်းကြီးငယ်ပေါင်း180မနည်းတင်ပိုက်ထားတယ်လို့ဆိုပါရယ်။စခန်းသိမ်းမြို့သိမ်းတိုက်ပွဲတွေတဲ့စစ်ကောင်စီတပ်ရဲ့တန်ရက်ကတွေတင်ကားတွေဟောင်းဝေစာအမြောက်လိုမျိုးလက်နက်ကြီးတွေလည်းဆုံးရှုံးထားရတာပါ။တင်ကားနဲ့တန်ချက်ကစုစုပေါင်းဆိုရင်ဆက်တစည်းအထီကိုတိမ့်ပိုက်ဖြက်စီးနိုင်ခဲ့တယ်လို့သိရပါတယ်။ဒါအပြင်ကရင်နီပြည်နယ်မှာလည်းစစ်ကောင်စီရဲ့လေရင်ဒဇင်းပြတ်ကျထားတာကိုသတင်းတွေမှာမြင်တွေ့ရမှာပါ။နောက်ဆုံးရရှိထားတဲ့သတင်းကတော့ဒီလာရှုမြို့နယ်မှာရှိတဲ့မိုင်းကျက်တပ်စခန်းကိုတန်အန်းသမ္မတ DNL ကတလနီပါကြာတိုက်ခိုက်ခဲ့ရပြီးတဲ့နောက်န
နွေမာ24ရက်မှာတင်ပိုက်နိုင်ခဲ့ပြီလို့ကနဦးသတင်းရရှိထားပါတယ်ခင်ဗျာ။2029စစ်စင်ကာလတလားသာတွင်စစ်ကောင်စီတပ်ဘက်ကစစ်သား ရဲနဲ့ပြည်သူ့စစ်စုစုပေါင်း342ယောက်အထိအလင်းဝင်လာခဲ့တယ်လို့DVB ရဲ့ဒေတာထင်းကနေပေးပို့လာပါတယ်။အောက်တိုဘာ30ရက်နေ့မှာကွမ်းလုံမှာခလာရတရာ၄၃ကဒုတိယတပ်ရင်းဘူးနဲ့တပ်ခွဲမှုအပါအဝင်၄၁ယောက်အောက်တိုဘာ30ရက်မှာတော့ပြည်သူ့စစ်55ယောက်အလင်းဝင်ခဲ့ပါတယ်။ ဒီစီးရင်နေတဲ့မှာရခိုင်ပြည်နယ်ကရဲစခန်းတွေနဲ့ရန်ကုန်တက္ကသိုလ်မှာနိုဝင်ဘာ15ရက်ကလက်နက်ချသူတွေလည်းပါဝင်ပါတယ်။လက်နက်ချသူအများစုကတော့ရှမ်းပြည်နယ်မြောက်ပိုင်းကဖြစ်ပါတယ်။တလားပြည့်တင်ပြကြက်ထဲမှာတော့နှစ်ဖက်ထိခိုက်တိုက်စုံမှု ရခိုင်ပြည်နယ်မှာလူပေါင်း2000ကျော်ရှမ်းပြည်နယ်မြောက်ပိုင်းမှာစစ်ရှောင်း8000နီးပါးရှိနေပါတယ်။ဒါအပြင်မန္တလေးချင်းပြည်နယ်နဲ့စကိုင်းတိုင်းဘက်တွေကိုရည်ရွယ်ပြီးနိုင်ငံရဲ့အနောက်မြောက်ဒေသမှာစစ်ဖေးရှောင်စုစုပေါင်း3000ကျော်ဝန်းကျင်ရှိတယ်ဆိုပြီး UN ဒီစီးရင်တွေကတစိန်29စစ်စင်နောက်ပိုင်းတလားသာစီးရင်ပဲဖြစ်ပြီးနိုင်ငံတော်ဝန်လုံးမှာရှိတဲ့စစ်ပေးရှောင်ဦးကြီးကတော့နိုဝင်ဘာလအထိဆိုရင်နှစ်တန်းကိုကျော်နေပါပြီ။ဒါအပြင်တိုက်ပွဲတွေရှိတဲ့မြို့တော်တော်များများမှာလမ်းတွေကိုပိတ်ဆို ဆက်သွယ်ရေးဖုန်းလိုင်းအင်တာနက်လိုင်းတွေကိုဖြတ်တောက်တာနဲ့စစ်အုပ်ချုပ်ရေးကြီးညာခံထားရပါတယ်။အခုတင်ပြခဲ့တာတွေကDVB ကစူးစီးရရှိထားသလောက်ပဲဖြစ်ပြီးတိုက်ပွဲနဲ့စစ်ရှောင်အခြေအနေအလုံးစုံကိုတော့ခြုံငုံမိမှာမဟုတ်သေးပါဘူး။နောက်ပြီးတော့စစ်ကောင်စီဘက်ကရှမ်းပြည်နယ်မြောက်ပိုင်းကိုစစ်ကူတွေပို့ဖို့ညီမျိုးစုံနဲ့ကြိုးစားနေတယ်လို့နောင်ချိုကြောင့်ပဲတီးပေါ်မြို့အနားတွေမှာလည်
ကစတင်ကိုတော့ဒီဗီဗီရဲ့ဝက်ဘ်ဆိုက်၊ယူတျူဘ်နဲ့ဖေ့စ်ဘွတ်ပေးတွေမှာဆက်လက်ဖော်ပြပေးနေပါတယ်ခင်ဗျာ။ Okay, ko sou taw shin chin su tin ma re. Aro di niya ma ti chin na aro lauk kai myo ko MNDA ne nyi naw maha mait di ga paik so tha da aro ja ba bi. So ra let shi a nei tha ba so yin tharo ye tai me ma tai u so re a che ni ga be nei tha ma yauk ni de le so ra ti chin ma re shin. Ah, okay ba. Da ga ro a ko long ti chin ni de mei gun ba no. A thu thapin di lauk kai ma paik mi ni de lu ri ga po bi lo ti chin me lo tu ba re. Da go di MNDA ne maha mait di ga lwe lo do bdu ma a phi pi nai me lo let lo ma tin u bo. Da ba me yu sa jet di do shi ba re. ဒီ login ကစီးပွားရေးအရာရောအရေးပါတယ်မျိုးကြီးပါပြီးတော့မျိုးထဲမှာ login ပြူဟာကတသားတွေတင်မကောက်ဘူးပြည်သူစစ်တွေတွေပြီးတော့ဒီတရုတ်ဒီကောတိုင်းသားတွေရောအများကြီးရှိနေပါတယ်ဒါကြောင့်ဒီမျိုးထဲကပြည်သူစစ်တွေစစ်ကောင်စီတက်တွေဒီစိတ်သက်ကြပြီးတော့လက်လက်ချအောင်ပေါ့လေမတိုက်သေးဘဲနဲ့မျိုးကိုဝိုင်းပြီးတော့စောင့်ကြည့်နေကြရလို့လည်းဒီစီအကဲခတ်တွေကတုံးသက်ကြပါတယ် ပြီးတော့ဒီလိုမျိုးစောင့်နေတာကလည်းအရန်တော့ထပ်ပြီးတော့ကြာတော့မှာမဟုတ်ဘူးလို့လည်းဒီစီရဲ့အကဲခတ်တွေရောက်ဖြစ်တဲ့ဦးတန်းစိုးနိုင်ကတုံးသက်ထားပါတယ်မြတ်ဟုတ်ကဲ့ဒါဆိုရင်နောက်ဆက်တွဲမိကုအနေနဲ့ကဒီမဟာမိတ်ညီတောင်တုံးဖွဲ့ဘက်ကစခန်းတွေရောမြို့တွေရောတင်ထားတာအများကြီးရှိတယ်ပေါ့နော်အဲ့တော့စစ်ကောင်စီဘက်ကလည်းအခုချိန်မှာဒီတပ်ကူတွေကိုထိထိရောက်ရောက်မပို့နိုင်အောင်လ
ဒီစစ်တပ်ကမြေပြင်စစ်ကူတွေကိုတတိတတာပို့လိုက်တဲ့သတင်းတွေကိုတော့ကျွန်တော်တို့ဒီပြည်ရင်းရောပြည်ပအောင်သတင်းဌာနတွေမှာတက်တာတိတ်မသွေးရပါဘူးဆိုတော့လေကြောင်းကနေပစ္စည်းတွေပို့တာလေဒီတတ်သားတွေပို့တာတွေကိုတော့ဒီသတင်းတချို့မှာကျွန်တော်တို့မြင်ရပါတယ် နောက်ပြီးတော့စစ်ကူပို့နိုင်မဲ့လမ်းကြောင်းတစ်လျှောက်ကိုပေါ့လေဒီတအားတက်မတော်တီအန်အန်လေးဘက်ကနေပြီးတော့ဖျက်တောက်တိုက်ခိုက်ထားနိုင်တာကြောင့်လည်းဖြစ်နိုင်တယ်လို့လည်းအကြိုက်ခတ်တွေကသုံးသပ်ကြပါတယ်တကယ်မြေပြင်မှာပေါ့ဘယ်လိုမျိုးဘာကြောင့်ဆိုတာကိုတော့စစ်ရေးကိစ္စဖြစ်လို့ပေါ့ဒီထုတ်ပြန်ချက်တွေကိုပဲကျွန်တော်တို့လည်းဆက်ပြီးတော့စောင့်ကြည့်ရမယ်သဘောပါခင်ဗျဟုတ်ကဲ့ပါက
ဒီနေ့ကတော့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